မအမတို့ကလေမြသာဆိုတဲ့ခွဲနေတယ်ကွဲနေရလားအဲ့လိုလာပြီးတော့ဘလို့ထင်လို့လဲလို့ကွဲနေရင်တော့တပီးကိုယူချစ်လို့တပီးတောင်းလို့ရလားချင်းယူသွားအဲ့လိုပေါ်တယ်လားပြောတာအဲ့လိုလာပြောတာကိုကိုယူပေးမလားမစီကနေလာတောင်းတာပေးမလားအော်ညလို့ချင်းနေရလားအော်ချင်းနေယူပါပေါ့မင်းတွေ့တယ်ကကိုမင်းကြီးမင်းမအနေနဲ့မဟုတ်ဘဲနဲ့ငါငါချစ်သူတယောက်နေနဲ့ချစ်ပါတယ်တွေပါတယ်လောက်တာမင်းငါပေါ်လောက်ရတဲ့နောက်ဆိုတဲ့စကားလေးနဲ့ပေါ့နော်ตัวอธิกาบาเลยสรเอาเราพวกโควิดปอนเนาะโควิดกาลดาชอเราประมาณโลกไกลนี่อึดไม่ปิวนะอกูที่หน้าไปแล้วโลกไกลนี่อ่ะเราอนุญาตสบายสรเราอนุญาตทุกเว้ยลงตัดแต่คราวเราอึดไม่ปิวไม่ปิได้คํามาพอငွေကြေးပိုင်းချက်တဲ့မှုတွေပါလို့ရှိတယ်ပေါ့အဲ့မှာဘာဖြစ်လဲဆိုတော့အဲ application တစ်ခုသုံးမိတယ်ပေါ့အဲ့ဒီ application ကသုံးလို့ရှိရင်ဘာလဲဆိုတော့ဒီနိုင်ငံရဲ့ခြားလူတွေရောဘာတွေရောနဲ့ကျွန်တော်တို့စကားတွေပြောကြတယ်သချင်းတွေဆိုကြတယ်ပေါ့အဲ့အဲ့လို့ဆိုရင်သူတို့တွေကနေပေါ့ကျွန်တော်တို့ကိုအဲ diamond တွေပေးကြတယ်အဲ့ diamond ကိုကျွန်တော်တို့ကဒေါ်လာအနေနဲ့ပြန်ပြီးတော့ဒီက agent တွေကပြန်ရှင်းပြီးတော့အဲ့တော့ကျွန်တော်တို့သူဆိုလို့ရှိရင်ဘာပြောပြောဒီ live ထိုင်လွှင့်နေုံနဲ့အဲ့တနေ့ကတော့ live time လေးနဲ့18:15:15အဲ့လိုရတယ်ကျွန်တော်လည်းကျွန်တော်လည်းဆိုလဲ4:56တော့ပုံမှန်မဟုတ်ဝင်တယ်ဆိုတော့ဘာဖြစ်လို့ဟိုဘယ်သူမှဝင်မရှိတဲ့အချိန်မှာဒီ application နဲ့တုံးနေတဲ့အတွက်ကြောင့်အဲကျွန်တော်တို့မိသားစုတတ်တတ်ရရပဲဒီအိမ်ဩမကအိမ်မကဘာဒီ live တခုတည်းနဲ့ဟိုတင်းနေလို့ရတယ်ပေါ့ဒါပေမဲ့နောက်ထပ် other side effect ကြတော့ဘာဖြစ်လာလဲဆိုတော့အဲအရင်မှာကကြတော့လူပေါင်းဆုံးလူပေါင်းဆုံးဖြစ်တယ်အလှအပေါင်းဆုံးဖြစ်တယ်အဲ့တော့ကိုရီဆယ်လီဘရီတီကိုလည်းဟာရမင်းတို့ခုမှမြင်ဘူးတော့ကွာအဲ့ဘယ်သိရှိဆိုပြသန်းကွာပါဆိုတော့အဲ့လိုရရင်ဆက်ခံမှုတွေလည်းတိခါရတာရှိတယ်နောက်ပါလဲဆိုတော့ဟိုဒါကဟိုပန်းကုန်းဆွတ်တဲ့သဘောပဲလေဟိုကိုမြများပေးတဲ့ဆင်းနေမှာပန်းကုန်းဆွတ်တယ်လို့ပဲကိုသဘောကျတယ်ဆိုလို့ရှိရင်အဲ့သဘောကျတဲ့ဘဲတွေကသူအိမ်တော်ရှိသိတယ်မလားဘယ်လိုဖြစ်ဖြစ်ဆိုတော့ easily ဆိုတဲ့လမ်းကြောင်းတစ်ခုကပါလာတယ်အဲ့ sponsor report သူတို့ကအများတဲ့လူတွေနဲ့နေတိုင်းတွေ့ရတယ်ဒီလူနေတဲ့စကားပြောရတယ်ဆိုတော့အဲ့မှာအထင်ပါစေရတယ်ဟိုပါဆိုတော့သူဒါမှမဟုတ်သူလည်းသူအလုပ်တစ်ခုနေတယ်သူလည်းလေတွေကလွတ်တာပေါ့အဲလေတွေကလွတ်တဲ့ကိစ္စအတူကဒါပေမဲ့လေမယားချင်းကမှကျတော့ဟိုသူခါကသူကနှစ်ယောက်ပူပြီးလွှင့်လို့မရဘူးလေအဲ့တော့ကိုကဒီရှင်းမှလွှင့်တယ်သူကဟိုနောက်သူခါမှသူလွှင့်နေတော့နှုတ်သူနောက်တစ်ခါကျတော့နေနေညာနေနေမှားတယ်ပေါ့ဟိုကအမေရိကတကယ်ချင်းနေမိတ်ဆွေတွေကျတော့သူမိတ်ဆွေတွေကျတော့ဟိုနေသူကနေခဲ့ပါဆိုဟိုမှာညာပဲဖြစ်နေတော့သူကဟိုကနေခဲ့ပါဖြစ်အောင်သူကဒီကညာမအိပ်ဖဲနဲ့လောရတယ်ပေါ့အဲဆိုအဲ့လိုမျိုးတွေမှာဗလင်မယားဆိုတဲ့ကန္တာကလည်းတဖြည်းဖြည်းဝေးလာပြီးတော့အဲ့ထဲအလူသူ second family လို့ဖြစ်သွားပေါ့အဲ့ထဲအလူတွေနေပဲတွေ့ရအဲ့မှာမှာဟိုကို easy ထူးတဲ့လူတွေလည်းရှိတယ်ကိုက easy ပြန်ထူးလာတယ်လည်းရှိရဆိုတော့ဒီမှာတရားတရားတန်တရားတွေများလာတာတန်တရားတွေများလာတယ်များလာတဲ့အခါကျတော့ဘာဖြစ်လဲဆိုတော့အဲ့ထဲမှာဟို तू ကဘာဖြစ်လဲလေတွေကလွတ်တာပဲပြောပြမယ်ကိုကသူ့ချစ်တဲ့အခါကျတော့လောင်တယ်လောင်တယ်ဟောအဲ့ကောင်ကဘာဖြစ်လို့နေပင်တော့အမြင်နဲ့ရှိနေရတာလဲဘာဖြစ်လို့အဲ့ကောင်နေတော့တောင်ပေးရတာလဲနေလို့ချင်းဘာတွေလဲနေလို့ချင်း online မှာဘာတွေပြောထားတယ်ပြည့်ခုငါ့ကိုပြာဆိုတော့ဖုန်းလှူတာတွေပဲပြည့်လာအဲ့တော့တရားတရား तू ကလည်းမဟုတ်တော့မခံချင်းအဲ तू ကလည်းအကိုပြန်လက်စားချေနေဟောအဲ့ကောင်မနဲ့ဘာလို့ဖြစ်နေဆိုတော့အဲ့မှာနေပါဆိုတော့အပြောတွေသုံးရင်းနဲ့အပြက်ဖက်ရောက်လာအိမ်မှုကိစ္စကြတော့ငါလုပ်ရတယ်အကုန်လုံးလုပ်ရတယ်ပေါ့ဘာဖြစ်တယ်ညာဆိုတော့ညုံညင်မှုတွေရှိတယ်ရှိတော့တချို့မင်းလေးဆိုတော်တော်ခက်ဆိုကွက်ကူနေအဲ့လိုတက်လာရင်းနဲ့အမတို့ကလေမြသာဆိုတဲ့ခွဲနေတယ်ကွဲနေရလားအဲ့လိုလာပြီးတော့ဘလို့ထင်လို့လဲလို့ကွဲနေရင်တော့တပီးကိုယူချစ်လို့တပီးတောင်းလို့ရလားချင်းယူသွားအဲ့လိုပေါ်တယ်လားပြောတာအဲ့လိုလာပြောတာကိုကိုယူပေးမလားအမစီကနေလာတောင်းတာပေးမလားอ๋อเนี่ยฉิเนี่ยล่ะอ๋อฉิเนี่ยอยู่อ่ะป่ะเออไอ้กาบาเนี่ยเจอไลฟ์เสร็จยอมล่ะเออพี่แล้วไอ้มาเจอแล้วโหไอ้มาเจอแล้วเออตีมาเสร็จแล้วไอ้หลูเว้ยทีล่ะโหกูอีว่ากูไม่จะเข้าไปมาจุโหลจริงนะไอ้อยู่เลยตั้วเปาะบ่แม่นตั้วจังจังอยังฉิเลยว่าอะตู่ตั้วเปาะเออหลาวไอ้มาอะตู่อ่ะหลาวอ๋อไอ้หลูเปาะเนี่ยเปาะหลาวเองเนี่ยป่ะไอ้หลูโห तू ก็တော့ตัวယောက်จ้าเล้สรแล้วว่าผิดมาป่ะเมนคลีเนี่ยอยู่แล้วจ้ะรออ้านาบีเปลี่ยนเปาะด่าชื่อแต่หลูป่ะเนาะแล้วก็โหကိုယ်ကလည်းသူ့
เอ้งาดิโลเตียวเนี่ยฟ้องเปล่าเลยอ่ะตุยตูงาโหลောင်มั้ยเอตูอะตูตะเวนโตตูงาโหชื่อโซเอกว่าแล้วเอตูย้วยจินเอย้วยจินน่ะแล้วไอ้หลูอยู่ปอนเนาะชื่อโซอะตูอ่ะแล้วหลောင်หลောက်แล้วだめเตียงเนี่ยเตียงเนี่ยใส่ในมาบาชิเลยสู่ราโหไม่ยอมไม่เปล่าสมานะนี่ขันว่ะตุมานะแล้วก็กุมานะนี่ก็บาแล้วจนก็จะแล้วบาแล้วสอจนอวินกุไม่ชาနိုင်ในเฉยมาตูเนี่ยกูตูก็เลยงาเนวินกุไม่ชาနိုင်ในเฉยมีตาสุงาเนี่ยโดโลမျိုးลุบไปแล้วเนี่ยงาเสดนาสอกาได้ป่ะกูก็จะแล้วไอ้ไอ้ลุไม่มีป่ะถ้าดีป่ะสอไอ้มานี่ไทนี่บาปยัตนาชื่อเออแกเนี่ยญาติชิ้นใส่ไล่ไปสอเองไอ้เจ้าโตเตไล่ไปสอน่ะเนี่ยเนสอน่ะเนี่ยอัธชาဆိုအဲ့အဲ့မှာပြဿနာတွေအများကြီးကလည်းဟောတော့စိတ်တားညစ်တဲ့ချိန်မှာသူပေါ့အဲ့တော့ကျွန်တော်ရဲ့ရဲ့ဒီပဲပြီးတော့တယ်အဲ့တော့ live လည်းမလုပ်တော့ကျွန်တော်မကြိုက်ဘူးအဲ့ဒါကိုမကြိုက်တော့ကြတော့ပြောရင်သူပူရွက်တယ်ပြောတော့ရွက်တော့အော်နေတော့မှကိုယ်အသက်ဝင်ဖြစ်တော့လို့ပေါ့ဆိုတော့ကိုယ်လည်းမပြောတော့ဒီတိုင်းပဲလှော့ထားကြည့်တာပြီးတော့ဖြစ်လိုက်တယ်ကြက်ကြက်မူလာရင်အပြဿနာတက်ပြီအဲ့ဒီမှာလာဆိုအဲ့လိုမျိုးတွေကနေပြီးတော့ဖြစ်လာတာကအကြပြီဟိုရှစ်လလောက်ဖြစ်သွားတဲ့အချိန်မှာနေရာလုံးကဘာလဲဆိုတော့တရားကိုတရားတရားလက်လက်ခွင့်ကိုတရားကိုချုပ်ထင်းနေပေါ့နော်ဟိုကသူ့ဘက်သူအဲ့မှာဟိုဟိုအဲ့မှာသူ live လုပ်ပြီးတော့စကားပြောကိုကြီးကြီးကိုကြီးဆိုတော့အဲ့ကိုကြီးတစ်ချင်းဆိုတာနဲ့ကျွန်တော်အပြန်နေပြီးတော့အဲ့သူတကားပိတ်တယ်အဲ့မှာဆောက်ကန်တာတွေပဲဖြစ်ပြီးအရန်ပူလာရတဲ့အဲ့ကာလတခုကအဲ့တော့နောက်ဆုံးကဲနေတဲ့ကားကိုသူကပြောတယ်နေတဲ့ကားတော်တော်စိတ်ပြတ်နေပြီပေါ့အချိန်တိုင်းမူယူပြီးတော့တောင်းကြတဲ့ငါတို့ပေါ့အိမ်တွေချက်ဖတ်ခံနေရတယ်ပေါ့လေသူကတော့ဒါကောင်းစင်ကိုအကြီးတတ်တာပေါ့နော်ခဲအဲ့ဒါအဲ့အဲ့ဒါဆိုလို့ရှိရင်လည်းဟိုလိုဆိုတော့ခါလေးရဲစခန်းတွေပဲရောက်တာပေါ့လေကိုခါလေးကျကိုခေါင်းကသူရိုက်ခွဲကိုရမလို့ရပါအောင်သူကသူရိုက်ခွဲတခါလေးလေကားကျချုပ်ကတခါတခါဆိုရင်သိရမလားအဲ့လိုမျိုးတွေအဲ့လိုကြီးတွေဖြစ်လာသာသမီတွေလည်းစိတ်ဆင်းရဲရအဲ့တော့နေ့အောင်လုံးပါပြောလဲဆိုအဲ့ဒါမာနတွေလည်းရှိကြတော့နေကကွာမလားတဲ့သူကမေးเอกว่าอะไรนี่บาเพื่อนนี่งาปองแล้วงารู้เลยไม่อ่ะไม่นี่แล้วบลาจาณีเลยป่ะแล้วสกาตะคนตู่หนีไล่တော့ป่ะเนาะตอแล้วมูนี่ล่ะมูเลยจิมาเออแล้วดีโลမျိုးชิเสร็จตัวยังซิไม่เปียเออบาลงมาเลยสรแล้วตัวกูเนี่ยสกาตะคนป่ะเนาะนี่กูเมมมาตะหยอกนี่นะงาไม่ตะหมัดတော့อ่ะงาใส่ได้มาไม่ชื่อเลยเตชาบีล่ะเตชาบีโอเคอ่ะสรไอ้มาสร้างหนีไล่ตัวบาเปียรอกูอ่ะแหละบาป่ะเนาะไอ้มาสรชื่อนี่เนี่ยเว้ยပါဖြစ်ပြီးတော့တရားဝင်ပါလိုက်တာဟုတ်တယ်ဟိုကျဟုတ်တယ်ကျောငါးရက်ပြီးခဲ့တဲ့ကျောငါးရက်ကဟုတ်ပါအဲခေဟိုကမယောခေတရားရုံအော်အဲတရားဝင်ခေါ်လိုက်မေလ9ရက်နေ့ဟုတ်လားမေလ9ရက်9ရက်9ရက်5လကျောင်းကသူဝင်နေ9ရက်ကအဲအဲ့နေ့ကခေါ်လိုက်ပြီးတော့ဒီအိမ်နေပါတယ်ကနှစ်ဦးလက်ထပ်ပွားဖြစ်တဲ့အတွက်ကြောင့်ကိုလည်းတခြားပတ်စံလည်းမရှိဘူးလေသွားငါးနေလို့လည်းပတ်စံမရှိဘူးအဲ့တော့သာသာနဲ့ကိုနေတခန်းနေတယ်ကိုနေမြဲချမ်းနေမှာသူလည်းသူခန်းနေတယ်သူလည်းသူမနာနဲ့သူโอเคလုပ်ပေးမယ်ဟိုဖြစ်ပေးမယ်ဟိုပြီးဒါမဲ့ तू ပြောပါတယ် तू ရဲ့ဟိုဒီတိုင်းလဲဟိုလိုမျိုးဖြစ်တော့ဒီကနှစ်ယောက်လက်ထပ်ပါဖြစ်တဲ့အတွက်ကြောင့်အဲခွဲပေးမယ်ဟိုဖြစ်ပေးမယ်အဲကျွန်တော်တို့မယူသွားတော့မယ်ဆိုပြီးလုပ်တဲ့အခါမှာပေါ့နော်ဒါမဲ့နေသွားသူနေမပတ်သက်နဲ့တော့တရားနဲ့တရားလူမှုရေးတရားမပတ်သက်နဲ့တရားကိုယ်ကိုယ်တရားမပတ်သက်နဲ့မင်းလည်းငါလာမလောင်နဲ့တော့ငါလည်းမင်းနဲ့တရားပွားပြီးသွားရင်မင်းငါလောင်ကြာအကြောင်းမရှိတော့ဘူးအမေကလည်းကြိုက်တဲ့ကောင်နဲ့နေကြိုက်တယ်လို့နေသိရမလားအေးငါနေလဲငါဒီဘက်မှာငါ live လေးလို့ငါကောင်မလေးနဲ့ငါပြောနေလဲမင်းကဟုတ်ဝင်မပါနဲ့ဒါပေမဲ့ဘယ်လိုလုပ်ဖြစ်မလဲကြားနေရတိတ်နေနေတော့ကြားနေရကြားနေရတဲ့တိနေရဆိုအစင်မပြေဘူးဆိုတော့ဖြစ်တာကိုအကောင့်နဲ့သာသူမလိုက်မဲ့နောက်ထပ်အကောင့်အသေးလေးတွေနဲ့ log out ကလည်းအဲ့လိုအကြည့်အဲ့သူလဲသူကြည့်ပြီးတော့သူလောက်အဲ့ကိုကြည့်ပြီးတော့လဲအကွာလဲအဲ့လောင်းအဲ့လိုတွေနေတော့ပို့ဆိုးလာတာပေါ့နော်ပို့ဆိုးလာတဲ့အခါကျတော့เออตีนเนี่ยตะโมเนี่ยหนีลงมาผิดตัวสุดแล้วเนี่ยแกอ่ะสรจนอ่ะสรดีไอ้เมียไม่ใช่มาไอ้มาซิมไม่เหมือนสุดจนซิมซิมไปได้ตัวสรอ่ะเนี่ยขี้ถั่วตัวไอ้คุณน่ะตองกูขี้ไอ้ตัวถั่วตัวตะละหลอกเปลี่ยนแล้วก็โผซูดิตัวไอ้จ้ะน่ะตัวก็แล้วกูเนี่ยกูก็แล้วตัวเนี่ยหลัวหมู่กูตีลาซะโลตุ๊กอะไรกูเนี่ยหลัวหมูป่ะเนาะไอ้นาอุซีเตียวไม่ရှိရင်ဒီအိမ်မှာဘ ᱹ ဒူရဲ့စောကားမှုဘ ᱹ ဒူရဲ့ဟိုဟာပေါ့အဲ့ဒါတွေကစသူတည်လာပြီးတော့သွားတာလာတာအစဟိုသူ့ရဲ့လုံခြုံမှုခလေးရဲ့လုံခြုံမှုပေါ့အဲ့ဒါတွေကလည်းစကားပြောတယ်ကိုကြတော့လေ
ကိုကဒီလိုကြီးဟိုချက်ကြတော့အိမ်အောင်ကွဲပြီဆိုတော့ဗောနော်သွေးလို့ဆန်းတဲ့ကောင်တွေအများကြီးရမလားဆိုပြီးတော့အဲ့လိုဆန်းကျင်တဲ့ဟာတွေလည်းရှိတယ်လို့ဗောနော်အဲ့မှာမပိုင်လုံးနေပေါ်လာတာဗောလေမမကလေးတော့အမေဖြစ်ဖြစ်စီဗောပါဖေးတဲ့လာတော့မယ်အဲ့တော့ကျွန်တော်တို့သူ့ပါဒီအရေးပိုင်ဆိုင်မှုသိမ့်ပလောက်လောက်ပါမယ်ဆိုတာကိုလည်းသိတယ်လေသိကြတော့အဲ့လိုမျိုးတွေလည်းအများကြီးဗောပြီးတော့တချို့ဆိုတချို့ဆိုလေကျွန်တော်တကယ်ချင်းအရင်းကြီးနေရောသစ္စာဗောဟုတ်လားအဲတည်ရမလားဟိုဗောဘယ်မှာမသိရလဲဟိုတိတိတိနေဗောတဲ့အဟိုအရင်တည်းကဒီမင်းနှခမ်းလေးကိုညင်မှုကျင်ဟိုဗောစတွေ့တယ်ရဗောအဲကိုမင်းကြီးနဲ့စခင်တယ်ရမင်းကိုတွေ့တယ်ရကိုမင်းကြီးမိမအနေနဲ့မဟုတ်ပဲနဲ့ငါငါချစ်သူတယောက်အနေနဲ့ချစ်ပါတယ်ဒီမှာလေလောက်တာတကယ်လူ့ဘဝတွေအကြောင်းဒီနှစ်ယောက်လုံးအခုကွဲခဲ့ရတယ်တတိယလူကြောင့်လည်းမဟုတ်ဘူးမဟုတ်ဘူးတရားလူကြောင့်မဟုတ်ဘာသာ तू ကလည်းကိုယ့်တန်တရားရှိတယ်ကိုယ်ကလည်း तू ကလွန်ရင်ကလည်းဘယ်သူမှနော်ကိုယ့်ကိုပေါ့ propose လာလုပ်တဲ့လူတောင်မှငေါ့ကြောင့်ငါချစ်လွန်းလို့ဘာပဲကိုယ်ဆွဲထားမှမြဲမဲ့လက်တော့ငါမလိုချင်ဘူးအဲ့အတွက်ကြောင့် तू ကိုပြုတ်ပြင်တယ်ပြုတ်ပြင်တာမှမရတော့ဘူးလက်လွတ်ပေးလိုက်တယ်ပျော်မယ်မှတ်လားလို့ဒါပေမဲ့ तू လည်းနေလိုက် तू လည်းတစ်ခါကကြရင်တရားရစရာကြိုးရတယ် तू လည်းမြဲရချသလိုကိုယ်လည်းစိတ်ထဲမှာအဆင်မပြေဘူးဒါပေမဲ့တယောက်မာနာနဲ့တယောက်ပေါ့နော်တယောက်နဲ့တယောက်ဟောမဖြစ်ဘူးပေါ့စိတ်ထဲမှာအဓိကသာသမီတွေကဟိုပေါ့အကုန်လုံးသူစိတ်ကြီးရဲ့ကောင်းမလေးတယောက်နဲ့သူဖြစ်တော့မြင်နေရတယ်ဒါပေမဲ့ तू ကလည်း तू ရဲ့စိတ်ပေါ့နော်ဘာလို့ကိုမေ့မလားဆိုတော့စိတ်နဲ့ तू အဲ့လိုမျိုး तू easy clip ပဲဒါပေမဲ့ကြားနေပြီတော်တော့ကိုတိမ်နေနေလေကွဲကွဲထားတာတော့မှန်တယ်ဒါပေမဲ့ဒီလိုပြောတဲ့ညကြားနေတယ်မှာ तू ကလည်းကိုဥတုံမလားပြောနေမ तू ပြောနေတဲ့အတန်တွေကလည်းကိုကြားနေရမယ်စိတ်ထဲမှာတော့အစင်မပြေဘူးတရားလုံးကလည်းတရားကိုတရားမပြတ်နိုင်ဘူးဆိုတာသိကြရပါတယ်သိတယ်ဆိုတော့ဟိုသာသမီတွေကကြာတော့လည်းပြန်ပြီးတော့မှအစင်ဟိုအရင်လိုပေါ့ဟိုသွားရတာဖြစ်စေခြင်းနဲ့ဆိုတော့အဲညပြန်ပြီးတော့ညငါမချစ်ဘူးချစ်လာတယ်ပဲပြန်ပြီးတော့ဟုတ်နော် तू ကလည်းနောက်ဆုံးပေါ့နော်ဘူစင်းွားပြီးတော့ဘာမှ तू ဘလို့ပြန်တက်လွတ်တက်ရမှာမသိဘူး तू ကိုယ်လည်းအဲ तू ချစ်တယ်လို့တော့ပြောတာပေါ့နော်အကိုလည်းတရိရတယ် तू ချစ်တယ် तू ဒါပေမဲ့ तू ဘလို့တက်ဘလို့နောက်ဆုံးဘလောက်ထိကိုယ်ရုပ်ရှင်ရိုက်လဲဆိုအဲ तू တကယ်ချင်းကောင်းမွေးရင်အိမ်မှာသွားရင် तू က तू ပေါ့နော်ဟိုပေါ့ဝမ်းချုပ်လို့ဟိုလိန်ကောင်းဖြစ်လို့တွေးကြတဲ့ဟာကိုအဲဓာတ်ပုံရိုက်ပြီးတော့ဥမာကြီးကိစ္စဖြစ်နေပါတယ်ဆိုပြီးတော့အဲအဲ့လိုတွေပေါ့နော်အဲ तू ပေါ့ရက်တွေတောက်လာပြန် तू လိန်ပါပြီးပြီး तू ဖုံးယူဝင်မယ်သင်ငန်းစီမယ်ပေါ့နော်အဲ့တော့မင်းတို့ဓာတ်တွေအကုန်လုံးထားခဲ့မယ်သူဘွားကြီးကပြီးသွားပြီခြုံငိမ့်သွားပြီအဲတော့အကောင်းမွေးရစိတ်မကောင်းနေဖြစ်ပြီးတော့အာဖောလဆာမိုင်းကြီးလောက်ပါအောင်သူမှပတ်ဆက်မရှိဘူးမိုင်းကြီးကုပေးလိုက်ပါမိုင်းဟိုဒီမှာကြည်ရန်သွေးတွေရောတော့ကောင်းမွေးရလည်းဘွားဖြစ်တော့ကောင်းမွေးရလည်းသူတဲ့သူစံညွန်နဲ့ပါသွားတာပေါ့ပါဟုတ်အဲကောင်းမွေးသွေးသူရင်ပြီးမှငါ့ကိုပြောတာဟုတ်လားအော်သူတို့တွေကကိုယ်ရုပ်ချင်ပြအဲအကုန်လုံးကဘေးလူတွေကတော့အကုန်မြင်တယ်နှစ်ယောက်လုံးကမမီနဲ့ဒယ်ဒီနဲ့ကနှစ်ယောက်လုံးကချစ်ကြတယ်မခွဲနိုင်ဘူးမာနာတွေတင်းခံနေတယ်ကျော့အဲ့နကူလုံးရှော့တော့မဟုတ်သွားလက်သူ့မာနာနဲ့သူဟုတ်ပါလားကိုနောက်ဆိုသူအိမ်ရောက်လာတယ်အဲသူကသူအေးဆေးနေတယ်ဟွာဖြစ်တယ်အဲဒါပေမဲ့ကလေးတွေနဲ့အဲ့ကတော့ကစားဖြစ်တဲ့အချိန်မှာတော့နောက်ဆုံးပြေလည်တာတော့ဘောနော်အဲ့တော့ကိုကကိုကသူကတဲနေပြီပြောနေတော့ကျတော့အမကွာဒီမှာကိုမင်းကြီးတော့မူးပြီးတော်တော်ကောင်းနေပြီဆိုအဲ့အဲ့ကိုကိုရင်းနှီးခင်မိနေအဲ့ဘောအုပ်ချုပ်ရမှုတွေအဲ့ဟိုဒီလိုဖြစ်နေပြီအဲ့တော့ညီမကတော့ပြဿနာဖြစ်အောင်ဒါပေမဲ့အကိုတို့လာထိမ့်ပေးပါအောင်ဆိုပြီးတော့ကိုကတော့ဖြောင်းပြထိမ့်မယ်ပေါ့အဲ့အဲ့နဲ့အကိုတွေလက်ဆက်ပြီးခေါ်တော့အားတဲ့နည်းနည်းတော့လုံးဝရမယ်ဆိုပြီးတော့အသွားပြီးတော့အပီလိုပြီးမနေ့ကျတော့ဖော်ဆက်မာကြီးတဲ့အဲ့တဲ့ကျွန်တော်တို့တဲ့နည်းနည်းတော့တဲ့သူ့တဲ့မကြောက်ဘူးတဲ့အဲ့ဒါတဲ့နည်းတော့ပညာပေးထားတဲ့လက်ထိတ်ခတ်ထားလိုက်ပြီးတော့ဖြစ်တော့ကိုစိတ်ထဲမှာဒိန်းရဲပူပါလေတသက်တော့ကသူအဲ့လိုမျိုးယူပါမဖြစ်ဘူးလေသိရမလားဆိုဟာဒုက္ခပဲပေါ့နော်အဲ့ကဲကဲဒီမြင်လားမြင်လားမြင်လားဆိုအသွားသွားဟိုရောတော့ကိုမြန်လာပေတီပေးဆုံးဘူးကိုဟေးပြီးရလေငုတ်တူလေးထားပြီးရလေကြည့်ပြီးတနာဝါသေးတာကိုပြစ်လေးမှသီလာဟိုလက်မှလည်းကြည့်လိုက်တော့လေအယိုးမဲပြီးလက်ထိတ်ကတာပဲသူအဲ့ဒန်ကိုလေးတဲ့အစိုက်တဲ့တနာရအာနဲ့တော်တော့ဟိုပါလေဟိုနည်းနည်းတော့မှတ်လောက်ပြီးထင်ပါလေတဲ့အဲ့ကြမှာသူကလည်းကို့ဘောနော်ချစ်တယ်ဒါပေမဲ့သူ့ရဲ့မာနာဘောနော်အဲ့သူအမြဲတကြိုက်ပြီးတော့ကိုလည်းအဲမင်းကလာလာထိုင်တာအဲအဲ့ပရမမြန်လေးစဉ်းစားထိုင်နေနေသိရမလားအမင်းငါ့ကိုလှုပ်ရက်တယ်နော်တဲ့ဆိုတော့အဲ့စကားပေါ့နော်ကိုစိတ်ထဲမှာပေါ့ဟိုပရမတစ်ချိန်တုန်းကတော့မင်းလိုက်ရဲလားဆိုစကားပေါ့အခုနောက်တစ်ချိန်ကျတော့သူမျက်ရည်လေးနဲ့မင်းငါ့ပေါ်လှုပ်ရက်တယ်နော်ဆိုတော့စကားလေးနဲ့ပေါ့နော်အခုကတော့ဘာကောင်းသွားလဲဆိုတော့သူမကြိုက်တာလည်းကိုမလုပ်တော့ဘူးသူကိုမကြိုက်တယ်လေသူလုံးဝမလုပ်တော့ဘူးအဲအခုပေါ့အဲ application ဆိုတဲ့သူ
ဟိုတို့မိတ်ဆွေကိုနဲ့တိပ်ပြီးသားမိတ်ဆွေရှင်းနေနေကတွေ့လို့ channel တွေနဲ့သူစကားပြောတော့ကိုကတော့လုံးဝမသုံးတော့အခုဒီပြန်ပြီးတော့မှပြန်ပေါင်းဖို့ရွေးတဲ့ချိန်မှာလည်းနေရာလုံးကမာနာကြောင့်ဖြစ်ခဲ့တယ်အဲ့တော့အဲ့မာနာကိုနေရာလုံးကခဝါချနိုင်တယ်အဲ့ဒါကတော့အကိုရရဲ့ဟိုပေါ်ရင့်ချက်မှုနဲ့ဆိုင်တယ်လို့ထင်တာပဲပြီးတော့သာသမီပေါ်ထားတဲ့မြတ်တာပေါ့နော်ပြီးတော့အချိန်ချင်းရှိတဲ့တန်ရောဆက်မှာအဲ့တော့ကြောင့်ဟိုပေးတဲ့ကိုပြောရမယ်ဆိုနောက်ပိုင်းရန်ဖြစ်နေတာမှသာသမီတွေရှိမှမဖြစ်ဘူးမဖြစ်နဲ့ဘာကြောင့်လဲဘာလဲဆိုတော့တော့ထိတ်ထိတ်ဖြည့်ရှင်တဲ့နေပဲပေါ့เนาะစိတ်ထဲမှာအဲ့လိုကြီးဟိုနှိရှင်လာမြားကြီးဟိုကြိတ်မထားတော့ဘူးပေါ့အခုကတော့အဲ့လိုမျိုးပုံမှန်နေနေဖြစ်သွားတော့ပေါ့လူဆိုတာအမှားနဲ့မကင်းပါဘူးကျွန်တော်တို့လည်းတရားနဲ့တရားဟိုကိုမန်နဲ့သူမန်နဲ့ပြောနေကြရမယ်လေမှားတာတွေရှိတာပဲပေါ့เนาะအဲ့တော့အဲ့ဟာကိုအမှားတိတိလေးမှနေပြီးသွားစေချင်တာပေါ့เนาะအမှားကြီးတဲ့အထစ်ကိုဟိုဆွဲခေါ်မသွားဘဲနဲ့တရားနဲ့တရားပုံမှန်နေနေနဲ့နားလည်မှုနဲ့ပေါ့เนาะအဲ့လိုအဲ့အိမ်တော်တခုကိုတိဆောက်စေချင်ပါတယ်ကျွန်တော်တို့သူပေါ့เนาะဟိုကျွန်တော်တို့ပေါ့အခုဒီအဖြစ်ပြက်ကိုတန်ဝေကယူပြီးတော့မှကိုမိသားစုထဲမှာကိုအဲတာသမီးတွေကိုပို့ချပေးပါပြန်ကလေးတွေဦးစားပေးပါကလေးတွေဘောအတွက်ပဲစဉ်းစားပေးပါဗောနော်သူကတော့သူကျေစုတယ်မှာတဲ့အချိန်မီသူ break တယ် break ဟောကို့ဘောနော်ဟိုသူ့ဘဝမှာသူဘယ်ဟာကိုသူဟာဖြစ်တယ်ဆိုတော့သူအကောင်းဆုံးသူရွေးချက်နိုင်တယ်အကိုလည်းချစ်တဲ့စိတ်နဲ့ဗောနော်ဟိုရင်လို့ပြန်ချစ်ပေးတဲ့အတွက်ကြောင့်လည်းကျေစုတယ်မှာတဲ့ကျေစုပါကျေစုပါ